အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ကြောထက်စုံနဲ့နှစ်ကိုကြားကိစ္စကိုပွင့်လင်းစွာဖွင့်ချပြောပြလာတဲ့တုတ်ဆောင်ကောင်းမြတ်ဆန်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရဲ့စီနီယာမင်းသားချောကျော်ထက်စုံနဲ့သူနဲ့ကြားကပတ်သက်မှုအတိုင်းအတာကိုပရိသတ်တွေအံ့ဩသွားရအောင်ပြောပြလာခဲ့တဲ့ကောင်းမြတ်ဆန်ကတော့မင်္ဂလာပါပရိသတ်ကြီးရဲ့အမတီဖိုတုတ်ဆောင်မင်းသားချောတွေဖြစ်ကြတယ်တုတ်ဆောင်ကောင်းမြတ်ဆန်နဲ့တုတ်ဆောင်ကျော်ထက်စုံတို့ကရုပ်ရည်ချောမောခန့်ညာယုံတာမကပဲကြာရစကောင်စရိုက်တိုင်းကိုအကောင်းဆုံးပုံဖော်နိုင်တဲ့အထိအနုပညာအရေးအသေးပြည့်ဝကောင်းမွန်လာကြပရိသတ်တွေစိတ်နှစ်သက်အားပေးခြင်းကိုခံယူရရှိပန်းဆိုင်နိုင်ခဲ့ကြတဲ့မင်းသားချောနှစ်လက်ဖြစ်ကြပြီးအထူးသဖြင့်မင်္ဂလိပရိသတ်များဖြစ်ကြသောနှခမ်းညီမလေးတွေရဲ့အသေးဆွဲချစ်ခင်အားပေးမှုကိုအပြည့်အဝရရှိထားနိုင်ကြတဲ့ဇလန်းသွဲတယုတ်ဆောင်မင်းသားနှစ်လက်ပဲဖြစ်ပါတယ်ပရိသတ်ချစ်တော်မင်းသားလေးတွေဖြစ်ကြတဲ့ကောင်းမြတ်ဆန်တဲ့ကျော်ထက်စော်တို့ဟာတစ်ချိန်ကရှမ်းရှမ်းတော့အောင်မြင်ခဲ့သောအမုံမာတဲ့ဇလန်တွဲကြီးမှာအတူတူသွဲ့ဖက်တရုတ်ဆောင်ကြရင်သူရင်တိုင်းပမာရင်းနှီးခင်မင်ခဲ့ကြကဒီနေ့ဒီချိန်ဒီပြောမနာဆိုမနာတငယ်ချင်းတွေအဖြစ်ပရိသတ်ကတိမြင်ကြတဲ့အထိတရင်တနည်းရှိကြသောသူတို့ဦးပါပဲခင်ဗျာအမြဲတမ်းပျော်ပျော်နေတတ်ပြီးချွဲ့နှဲ့စားနောက်တက်လေးရှိတဲ့ကောင်းမြတ်ဆန်ကတော့ဒီကနေ့မှာတော့စားနောက်လာလားတကယ်အမှန်မဲလားလို့ခွဲခြားရခဲ့တဲ့ကျော်ထက်စုံနဲ့ပသက်စွန့်နယ်မှုဆက်ဆံရေးကိုဖွင့်ရပြောပြလာခဲ့တာကိုသိရပါတယ်။ကောင်းမြတ်ဆန်ကဟုတ်ပါတယ်ပရိသတ်ကြီးထင်တဲ့အတိုင်းပဲကျွန်တော်တို့တွဲနေကြတာပါ။ချက်သိမ်းထားတယ်ဆိုတာလျှောက်ပြောတာပါဆိုပြီးပရိသတ်တွေအားသူနဲ့ကျော်ထက်စော်ရဲ့ဆက်နွယ်ပသက်မှုအနေထားကိုသူ့ရဲ့ဖေဖို့စာမျက်နှာခါကနေပွင့်လင်းစွာဖွင့်ချပြောပြလာခဲ့တာပါခင်ဗျာ။ကောင်းမြတ်ဆန်ရဲ့တောကြလာမှုအပေါ်မှာတော့တချို့သောပရိသတ်တွေကသူတို့ထင်မြင်ယူဆထားသည့်အတိုင်းအမှန်တကယ်ဖြစ်နေသည့်အတွက်ဝန်သာကုံယူကြောင်းတွင်မှတ်ချက်ပြုရေးသားပြောဆိုထားကြတာတွေကိုတွေ့မြင်ရသလိုအချို့သောပရိသတ်တွေကတော့ဒီကနေ့ဟာ April Fool Day ဖြစ်တဲ့အတွက်ကောင်းမြတ်ဆန်အနေနဲ့သူ့ရဲ့ပင်ကိုဗီဇဝါဒနာအတိုင်းပရိသတ်တွေအတွက်ယုံကြည်ခြင်းစရာမကောင်းတဲ့အကြောင်းအရာတစ်ခုနဲ့စားနောက်နေကြတာလားမို့ဆိုပြီးပြန်လည်မိကုန်တုပ်ကမြင်မြန်ထားကြတာကိုတွေ့ရပါတယ်ကဲပရိသတ်ကြီးရဲ့အချစ်တော်ကျော်ထက်စောနဲ့ပရိသတ်အသေးဆွဲမင်းသားချောလေးကောင်းမြတ်ဆန်တို့ရဲ့ပသက်မှုဟာကောင်းမြတ်ဆန်ပြောသလိုဖြစ်နေကြတာအမှန်ပဲဖြစ်မလားဒါမှမဟုတ်ဧပြီဖူးအနေနဲ့ပဲကောင်းမြတ်ဆန်ကစားနောက်ပြောဆိုလာခဲ့တာလားဘယ်ဟာအမှန်ဖြစ်မယ်ထင်မိတယ်လဲမချက်လေးများပြောပြခဲ့ပါအောင်ခင်ဗျာအချစ်တော်မင်းသားချောနှစ်ဦးဟာအမှန်တကယ်ပဲချစ်ကြိုးတွေကမြတ်တာမျှနေကြတာလားဆိုရင်တော့တဘောသူကရင်းလို့ချစ်ပေးကြအောင်ပါလားပရိသတ်ကြီးရောရဲ့